dáme. ဟုတ်ကဲ့မင်းနောက်ကြပြန်ပါမင်းอ่ะအတင်းနဲ့အခုမှလည်းရောက်လာပြီပေါ့အဲ့တော့မင်းနောက်ကြရတဲ့အတင်းတင်းလုံးနဲ့အတင်းကတော့ဖြစ်တော့မခုချင်တော့မင်းစားရနေပြအစင်းတော့ဖြစ်နေပြီကွာအဲ့ဒီကနေထုံးပါဟဲ့အောင်လေမင်းတို့ဘာဖြစ်နေတာရန်ဖြစ်နေတာဘာအတင်းမှာရန်ဖြစ်လို့မရအောင်ရန်ဖြစ်ခွင့်လည်းမပေးထားဘူးတော့အဲ့တော့မင်းတို့ခုချက်ချင်းတရားကိုတရားတောင်းမယ်ဒီနေ့လောက်တဲ့ training မှာမင်းတို့နေအောင်လို့ဝင်လို့ဆရာမလို့မင်းတို့ကွင်းမြန်မာပဲထွက်ထိုင်နေဆရာကျွန်တော်တောင်းပါမယ်ကျွန်တော်တောင်းပါမယ်ဆရာဒီနေ့ငါနောက်ကျသွားတော့မင်းရောအတင်းသားတွေကိုတောင်းပါမယ်ပြီးပါမင်းတောင်းမယ်ဆိုလည်းပြီးရအောင်ตมี้หยอกบ่ล่ะโอ้ยตมี้หยอกบีล่ะถ้าสู้ตมี้โอ้เสียอติ้นได้เนี่ยตะไคร้ไม่เสร็จไปได้มั้ยลิทีนี้มิโน่งาไม่เสร็จไปเสียชื่ออะแล้วถ้างารู้ตีนโหยอกล่ะได้จ้างไก่นี้ปะอติถัดตีรีโหลขอเลยเออแล้วงารู้ตีนเนี่ยจ้างไก่กิสาอวออารมณ์ตัวตาวินอยู่เลยมั้ยมิโน่เนี่ยจ้างไก่เนี่ยปะตัดได้ดีปัตตนาริอารมณ์โหเลยตู้โหเปลื้อได้ไต่เมินโหได้จ้าเนาะเฮ้ยจ้าล่ะลาไปเสียโอ้จ้าไปเสียเจ๊ทางนี้เด็กก็แน่เลยเนาะโอ้ยเลยจริงๆล่ะไปจ่ายดาบูรองเนี่ยประชาดีไปยอมดิได้จ่ายดาจ่ายดาจ่ายดาไม่รู้มาลงမမနင်ပြောအပ်ဘင်းကိုနင်သိရဆိုဘယ်လိုလုပ်မှာရောဟာခဏနေပါအောင်ခွေးနေရလေငါလေးနင်ပြောတဲ့အချိန်လာတာပဲ GPS ကအမှန်မမပြရတာနားလေးငါတယောက်ယောက်ဝင်မေးနေတယ်ဟဲ့လာပြီလာပြီခဏလေးငါလမ်းမေးနေတယ်ကိုကိုဗျာဟာတကူလုံးမရှိလို့ပါရှင်ဟုတ်ရပါခဏဖေးထိုက်တန်းဖူဆယ်ကလပ်ကိုဘယ်လိုသွားမှလဲမသိอ๋อชื่อไทตันล่ะครับชื่อไทตันตัวญาติของจ่อเก็บพี่อ๋อดีอนาคตนี่ตั้วพี่แล้วเบ็ดๆกล้วยไล่ยောက်พี่ญาติอ๋อโอเคโอเคครับดันเนี่ยญาติเราก็พาตั้วลงหมดเลยอ๋อไอ้มาหมองเลโอตีนแล้วตั้วบ่มรู้ว่าสิอ้าวตัวเราคิงโนตะคู่ก็จําไปมั้ยเนาะครับดีป่ะดอดะจี้พี่แล้วจောက်ชายังก้าวนะตรีก็ท่าบ่เนาะอ๋อฮะကိုယ်တော်တော့ကျွန်တော်ပြောစရာရှိတာတခုရှိတယ်။နောက်လာတဲ့မှာခြေစမ်းပွဲတစ်ပွဲရှိတယ်။အဲခြေစမ်းပွဲမှာနိုင်လို့ရှိရင်ဒီအသင်းကိုကျွန်တော်လီးတိုင်ပွဲမှာဝင်ဝင်ပေးမယ်။ဟုတ်ဟုတ်။ဒီသင်းမနိုင်ဘူးဆိုရင်တော့ကျွန်တော်လည်းမတက်နိုင်ဘူးဗျာ။ဟုတ်ဟုတ်။တခြားမှာစရာတော့မရှိပါဘူး။ဒါဆိုကျွန်တော်ဟိုသွားခွင့်ပြုံး။ဟုတ်ဟုတ်ကဲ့ကိုစူးစမ်းလိုက်ပါဦး။ကျွန်တော်စူးစမ်းခိုင်းထားလိုက်ပါဦး။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါခွင့်ပြုံးနော်။ဟုတ်ပြီကိုဖြည်းဖြည်းဟုတ်ပြီ။မင်းတို့အားလုံးကိုငါပြောစရာရှိတယ်။တရင်ကောင်းနဲ့တရင်ဆိုးနှစ်ခုရှိတယ်ကွာ။မင်းတို့ဘယ်အရင်နားထောင်မလဲ။ပြောပါဗျာ။အေးတရင်ကောင်းကတော့ငါတို့နောက်လာတဲ့မှာမြမလေရွေးစင်ဖူဆယ်တင်းနဲ့ခြေစမ်းပွဲခံရမယ်။တရင်ဆိုးကတော့ကွာအဲ့အသင်းကိုငါတို့ကအနိုင်ခံနိုင်မှငါတို့ရဲ့အသင်းပိုင်ရှင်ကလိပြိုင်ပွဲဝင်ဝင်ပေးမှာကွာ။အဲ့တော့ငါတို့ပူစူးစားဖို့လိုတယ်။အရင်ကနှစ်ဆပူစူးစားဖို့လိုတယ်ကွာ။ငါပြောချင်တာဒါတော့။ကဲထရိုင်နီစမယ်။
နေပါပြီ။ဒီဆိုင်တော့လေးရင်ပွဲအနည်းငယ်เนาะ။ဟုတ်အဲ့ကျွန်တော်တက်လိုက်အောင်လေ။ဒီအပီးရင်ငါကပ်နေတော့တော့။ဘာချင်။ Okay, လေးဆိုင်ဆိုင်เนาะ။啊所以后面的啥讲对不对他们做了什么那你别给我来嘛不不你爬屁呢爬屁吧现在不用了其实我也是爱你那种的有点偏爱你的朋友呢你带上你爬屁吗你爬爬屁吧对吧把安全的必要这个时候我要带门路来了带门了现在该把屁带来我帮忙去吧趁你必要来了好必要来了我等下来鸟别在继续的买好下班了မောင်လေးလာကြပါလားမသိဘူး။ဟုတ်တယ်မောင်လေးလာကြပါ။ခဏနေကြလို့ရှိရင်သူပြီးရမယ်ထင်တယ်။အော်ဟုတ်ကဲ့ဟုတ်။ဘာမှမရှိရင်ကျွန်တော်သွားလိုက်မယ်နော်။အော်ဟုတ်ကဲ့ပါဟုတ်။ဘီယိုကညီဟန်နီဝန်ပြင်ပါငါမလုပ်ချင်ဘူး။လုပ်ပါ။ညံဒီတစ်ခါလေးပဲကူညီပါဟာ။နေငါစကားနားထောင်လို့လဲဆင်းရဲရမှာလည်းမဟုတ်ဘူး။ဟမ်မချမ်းသာခြင်းဘူး။လူငယ်လူငယ်တုံးစီအလုပ်ညီလုပ်ပြရငါမလုပ်ချင်ဘူး။လုပ်ပါ။ညပေးဆိုပေးလိုက်ဟာငါစကားကိုနားထောင်။我不会去你不要你们不要你不要你少等我你给我在你来你哎等下别人你得别吵别拉打老古呗你瞄练你来你啊เนี่ยโหดีมาแม้ด้วยเดลิเวอรี่ลาปูว่ะห่อหลุแล้วอ่ะห่อเดคุณน่ะเมนเนเมนเนี่ยก็เตชาลาปูว่ะดูมาปูอ่ะพิ้งมั้ยเนาะไม่รู้ว่ะคุณน่ะมาเมนเนเมนเนี่ยเตชาโหลาปูว่ะเตชาโหลาอ่ะแล้วก็แม้ด้วยอยู่ลาไปดาแม้ด้วยลาปูว่ะลูกพ่นซีลาก็เอามาไม่ดีเนาะไอ้ว่ะพ่นซีลามาตั้วละกันตั้วเสียชื่อไปๆๆအင်္ဂါတကယ်မှတ်တယ်တကယ်ပေါ့ဟာမကျွန်တော်မျက်နှာအပြုံးလို့အမှမြင်နေရပဲ
ကျွန်တော်မျိုးအမနဲ့အိမ်မှာထိုင်မှာအမြင်တွေ့ခွင့်ရရင်ကောင်းမှာ3 training ပြီးသွားရင်တော့ confident သွားရအောင်ဒီခေါက်တော့ငါခေါ်တာမမြင်ပါနဲ့ဟေးကိုခေါက်ကငါညင်းပါပဲဒီလစ်လဲလဲသွားနေကိုအချိန်မရှိဘူးအမကျွန်တော်လည်းညနေတိုင်းကန်တော်ကြီးမှာ training သွားစင်မလားစင်မယ်လေဟင်း तू ခေါ်ကြပါလိုက်ပါလေ तू နဲ့နေနေမတူဘူးလေသူကငါ့ကို training စင်ဖို့ပေါ့ငါကငါ့ကိုလဲလဲသွားဖို့ခေါ်တယ်အော်သွားအောင်လေမအဲ့ဒါကလည်းအစ်စင်ချေးနေရတာ။ဒါလည်းကျွန်တော်စေးရ။စေးဆိုအခုမပါ။ကိုရင်လိုက်ခဲ့။အာဗျာဘရဒါလည်းအဲ့ကျွန်တော်အဲ့စေးပါမတုံးတတ်တာ။ဘာသာပြောရလဲ။ဟုတ်ကျွန်တော်ပြမယ်။အခုပြောနေတာအခုညမ။ဟာ။ဟုတ်ပါပြီ။အခုညမကကျွန်တော်ပေါ်လုံးတက်မှာတိုက်ခိုင်နေကြလုပ်နေရဆိုတော့မင်းလေးတံပင်နဲ့မတင်တော့ဘူးလေ။ပြီးတော့ကျွန်တော်ကြားတာအခုညမကျွန်တော်အတင်းနေရတယောက်နဲ့ใช่นี่ดูจ้าเลยล่ะเตยจ้าเตยจ้าแล้วก็เตยจ้าทีนี้มินุเทรนนี่ลงอ่ะอึนปีล่ะครับครับดีอ่ะอึนนี่ป่ะบดุล่ะจนว่าเว้ยอ๋อครับดีอ่ะจ้างขายนี่ป่ะลงเนี่ยกองมาเลยอ่ะจนญาติตู้ก็เปลี่ยนละขอล่ะกูถ้าดีดีก็บอกอ่ะหุเตยงานเนี่ยไล่แค่ไม่ไล่ไม่ไล่รู้ไม่อยากอูไล่มาล่ะไม่ไล่อยู่ล่ะกูนี่ไม่ไล่อยู่ส่วนไงงาดีตะเต็นต้องตะนี้หมอกนี้สอบพยายามชะนี่มาเนาะแต่จ้าล่ะลูกเปลี่ยนไล่แค่กูล่ะลูกจนมาถ่ายลงเนี่ยแหละคือว่าเว้ยสิทธิ์เนี่ยไม่ใช่ดีกว่ามาลาถ่ายนี่จ้ะสิทธิ์เนี่ยบาเนี่ยคือว่าเว้ยดูได้มาสิทธิ์เสียอย่างชื่ออ่ะเว้ยอะมายังสิทธิ์เนี่ยส่วนจนเราตะคู่ตั๋วซ่ามั้ยดิถ้าหมดตะคู่ลงจ๋าบ่อะมาสิทธิ์จ๋าจะปล่อยว่าเสียมั้ยเนาะไปเก็บตั๋วมา With trade or she the near cheek and my men che ye ตั๋วรอစစ်တုံးရှိရင်မင်းချင်များမလေးကြခဲ့ပြီပေါ့နင်ပေးလို့သွားရဲ့ချီရဲ့အားရိတ်ကုန်လေးသာပြူကြတော့ဒီသက်သေးကြော်ရင်မင်းရဲ့ပြုံးတွေအဆုံးတို့ထင်ငါသိငါယူသွားမယ်အတူဆုံးချင်းso la with trade or she the magic come me men che ye to ro a system she the men che nya ma le ja ge bi bo pe lo to re chi ye a re kong le da pyu cha ro di ta ti jo re me ye pyu ni so no ti nga thing ga yu ta trade or she ก็ไม่แอบปาลงเนี่ยแล้วน่ะไอ้สิเอาชุบว่ะกูชุบกูชุบเอาไล่อ๋อมึงเอานี่เนี่ยตลอดมาเนี่ยพี่เนา
မင်းတို့ပြပြပြီလားကွာတင်းမှာဖြစ်လိုက်မင်းတို့နေရအောင်ကြည့်ပဲဝေဖြိုးမင်းဘာတွေဖြစ်နေမင်းဒီဘက်မင်းကိုမင်းဂရုစိုက်အောင်နော်ဆက်တိုင်းမှာကျွန်တော်ပတ်တီဒါပေမဲ့ဘာလဲလာမပြောနဲ့ကွာဒီချိန်မှာငါဘာမှလည်းမသိချင်းဘာမှလည်းမကြချင်းမင်းတို့ခေါင်းထဲမှာလည်း qualify ပွဲအကြောင်းပဲရှိရမယ်ငါတို့ပြိုင်ပွဲအရင်ကတ်နေကြံလာရင်အကုန်ဘေးထုတ်ထားလိုက်ကွာဟုတ်ပြီလားဒီပြိုင်ပွဲအကြောင်းပဲထည့်တာကွာဟုတ်ပြီလားငါနောက်ထပ်ပြန်လာထပ်မကြချင်းဘူးနော်怎样？怎样？怎样变？谁你啊？哎，你也讲不了呢。老不礼貌呢，我明了，别偷麦搞你的毛。你把别进来。把别进来，把别进来，把别进来。那来些了没？阿伯，找错的病人了。你，发票在哪里？谁给的？还怪我一点。不讲话，给你。来来来，当然了。爸，嘿他，我们得查票子嘛。发票在？刚到多少？发票多少嘞？超来多少了？得查表喽！哎，阿叔，阿姑拉可没被拿嘛嘞表？这股票阿弟天天碰着喏。哎，表。这是什么玩意儿？这股票里毛他妈想不起来说，哪天谁补啊？ရပါရဲ့ကျွန်တော်ရှိမှဖြစ်သွားပါပဲကျွန်တော်ကူညီရမှာပေါ့အဲ့ဆိုအရင်ကောင်းကြနေလို့ဘယ်လိုပြန်တော့လဲတရားလိုက်ပြန်တယ်ဆီစုတင်ပါရဲ့ဟုတ်ပြီညညကတော့ကျွန်တော်နဲ့တူဒီမှာပဲအိပ်သွားပါဗျာကျွန်တော်လည်းညဆိုခေါ်ရပါပေါ့အနေရမှာပြန်ပြန်လေဟုတ်တယ်ဝတ်ထွေးတခုဆိုရင်ဒါလည်းဘာမှလုပ်ရမှာမဟုတ်ဘူး那叫我都先别挨着吧，来。嗯。好，回票。哎，我表落来。我黑天都快当不起来了。啊。我，哎，你俩怎么黑天在黑天就去喂他？好，压白。我就爱慕表所以假如ကျွန်တော်ရှိနေအနောက်ချက်ပြောရအောင်အော်မဖြစ်ပါဘူးဒီလိုလက်စင်နေကြောင်းကလည်းနဲ့အနောက်ချက်ဖြစ်တယ်တရာဖြစ်တရာရေးစားထားဘူးလားထားဦးရယ်အခုလည်းအနားမှာအနီးနားမှာရှိပါတယ်စကားလာမပြောဖြစ်တော့ပါThank you.
ကိုဟန်ကြီးပွဲရတော့ပြီးသွားပြီ။ရားလက်တွေလည်းထွက်လာတယ်။ကိုဟန်ကြီးဘယ်လိုလုပ်ဖို့ဆုံးဖြတ်ထားလဲဗျာ။ကျတော့အခုသဘောပါပဲ။အခုသဘောဆိုရင်ကျွန်တော်လေးလေးနက်နက်စဉ်းစားရရှိတယ်။အဲ့ဒါပါလဲဆိုတော့ဒီကလေးတွေကိုကျွန်တော် လူငယ်တွေကိုနောက်တစ်ချိန်ခွင့်ပေးလိုက်မယ်။ကိုဟန်ကြီးဘယ်လိုသဘောရလဲ။ကောင်းတော့ဗျာအဲ့ဒါဆိုရင်တော့ကျွန်တော်အတင်းသားတွေတော့အတိုင်းမသိပဲဗောဗျာ။ဟေးအောင်နေမင်းတို့အားလုံးလိပြိုင်ပွဲကိုဝင်ခွင့်ရသွားပြီကွာ။ ကမလေးနေမှာပတ်သက်လို့မရအောင်လားခေကမလေးလည်းတော်တာရဲ့အခုထောက်သွားရဲ့ကောင်မလေးလေးအော်အခုပတ်သက်နေရမှာမဟုတ်တာအခုလိုက်ပတ်သက်နေရလေကွာကိုစကားဟောအဲ့လိုပြောလို့မရဘူးလေကိုရဲ့ကိုတရားချစ်သူလေကိုတရားတယောက်ထင်းနဲ့မလုံလောက်ဘူးလားဒါငါမင်းတယောက်တည်းကိုချက်ရအောင်မင်းအပိုင်ဝယ်ထားတဲ့အယုတ်ကလေးတယောက်လည်းငါမဟုတ်ဘူးဒါလူရေးမှားသွားပြီ ဆိုတီးပေးရပတ်တီးအောင်ဖျောက်သွားလဲဝေဖြူညာစရာဒီကမင်းပတ်တီးမလားအဒါဒါတီးကျွန်တော်ပေးထားပတ်တီးလေးပဲဆရာဆရာသူအခုဖျောက်နေရလဲမသိဘူးမင်းသူနဲ့တွေ့ကျင်တာလားဟုတ်တွေ့ကျင်နေဆရာဒါဒါဆိုငါနဲ့လိုက်ရှုပ်တော့မင်ဒါလေးကိုခုဘက်ကိုတော့ပို့ထားလိုက်နော် ဆရာတမီးလာတာလေးတော့လာကြိုးထုတ်ချင်ပါဘာဖြစ်လို့လဲဆိုဘယ်လိုဆရာရှိလဲပါဆရာဟောကြည့်ပါကြည့်ပါဟုတ်ပြီ တီးရီကိုတွေ့ကျင်လာတယ်။တွေ့ကျင်တဲ့တီးရီ။အဲ့မှာ။ဟယ်လို။အော်ဟုတ်ကဲ့ဟုတ်ကဲ့မဟုတ်ဟုတ်။ဟုတ်လားဗျာဟုတ်ကဲ့။မင်းမသွားနေတော့ဝင်ဖြူ။ဆက်ဘာလို့လဲ။မင်းမှဒါသာရှိနေပြီပဲ။ထက်တီးရီက
ငါတို့တင်းမှာသူရှိနေသူ့ကိုထပ်ပြီးပြဿနာလာရှာမှာစိုးလို့သူဆက်ရှိနေမယ်ဆိုရင်မိကြီးမန်းချက်တွေပျောက်ပြီးမိစိတ်တွေရိမ့်ရိုက်မှာစိုးလို့ပြီးတော့မင်းအခုချစ်နေပါတယ်ဆိုတော့ဒါသာသူ့ထပ်ပို့ပြီးတော့မင်းကိုဖြည့်ဆည်းပေးနိုင်တယ်လို့သူထင်သွားလို့သူကငါတို့တင်းကနေရောမင်းပေးနာကနေပါတိတ်တဆိတ်ထွက်ခွာသွားတာပါကွာဒါပေမဲ့တခုပဲဝေပြတခုပဲမင်းပေါ်အဲ့လိုစွန့်လို့နေတာခံသွားတဲ့မိန်းကလေးတယောက်ကိုမင်းကျေးဇူးမတင်နေမင်းတော့တလုံးမမေ့ပြစ်လိုက်ပါ